မက္ဆီကိုသမ္မတအန်ဒရမန်နွယ်အိုဘရာဒိုရဲ့ကျန်းသစ်စာကျင်းစုပွဲကိုတက်ရောက်ဖို့အတွက်အမေရိကန်ဒုသမ္မတမိုက်ပန်နဲ့ဒုသမ္မတကရောကာရန်ပန့်ဟာမက္ဆီကိုမြို့ကိုရောက်ရှိလာပါတယ်။အမေရိကန်ဒုသမ္မတမိုက်ပန်ဟာဒုတိယကရောကာရန်ပန့်အပါအဝင်စွမ်းအင်ဝင်ကြီးရစ်စ်ပယ်ရီအစိုးရအတိုင်ပင်ခံပုဂ္ဂိုလ်ခရစ်ဂျင်နိုင်ဆန်သမ္မတအကြံပေးနဲ့သမ္မတရဲ့သမီးဖြစ်သူအိုင်ဘင်ကတ်ထရန်အစိုးရအတိုင်ပင်ခံဒီအော်ရီဘရန်နဲ့အမေရိကန်နိုင်ငံဆိုင်ရာမက္ဆီကိုတန်အမတ်ကြီးဂျွန်ခရီမာနဲ့အာရီဇိုနာပြည်နယ်အုပ်ချုပ်ရေးမှူးဒေါ်ဒူစီတိုကိုဦးဆောင်ပြီးမက္ဆီကိုသမ္မတရဲ့ကျန်းသစ္စာကျင်းပပွဲကိုတက်ရောက်လာခဲ့ပါတယ်။မက္ဆီကိုနိုင်ငံဟာအစိုးရကထိန်းချုပ်ထားတဲ့တကားပိတ်စည်းပွားရေးဝါဒကိုကျင့်သုံးခဲ့တာဖြစ်ပေမဲ့1986ခုနှစ်မှာကုန်သွယ်ရေးနဲ့အခွန်ဆိုင်ရာအထူးထွေသဘောတူညီချက်ကိုဝင်ရောက်ခဲ့ပြီးနောက်မှာအကောက်ခွန်မဲ့ကုန်သွယ်ရေးသဘောတူညီချက်တွေအများအပြားကိုလက်မှတ်ရေးထိုးခဲ့ပြီးရေနံနဲ့လက်စစ်ကန်တာကလွဲလို့ကြံကန်တာတွေကိုပုဂ္ဂလိကပိုင်အဖြစ်သို့လွှဲပြောင်းခဲ့ပါတယ်။လိုပက်စ်အိုဘရာဒေါ်ဟာနိုင်ငံပိုင်ရေနံတန့်စက်ရုံတွေအများအပြားကိုတိုးချဲ့တည်ဆောက်ပြီးပြည်တွင်းမှာတုံဆွဲတဲ့လောင်စာဆီကိုပြည်တွင်းမှာထုတ်လုပ်နိုင်ဖို့ကြိုးပမ်းခဲ့ပါတယ်။မက္ကဆီကိုနိုင်ငံသားတွေကိုလည်းနိုင်ငံသားကနေရေနံမဝယ်ယူဖို့အတွက်လိုပက်အိုဘရာဒေါ်ကတိုက်တွန်းခဲ့ပြီး1960ပြည်နှစ်လောက်ကတည်းကမကြားရတာကြာပြီဖြစ်တဲ့စကားသခွန်ကိုပြောကြားခဲ့ပါတယ်။